တောင်ဆန်းစုကြည်ကိုစစ်ကောင်စီကဆွဲထားတဲ့အကြမ်းတပ်မှုမှာရန်ကုန်တိုင်းဝန်ကြီးချုပ်ဟောင်းဦးဖြိုးမင်းသိန်းကအဓိကသက်သေဖြစ်လာပါတယ်။ NLD အစိုးရလက်ထက်တုန်းကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ကိုရွှေနဲ့ငွေတွေလက်ပေးခဲ့ရတယ်လို့ဦးဖြိုးမင်းသိန်းကပြောခဲ့ပါတယ်။ American Dollar 6သိန်းနဲ့ Academy အခောက်ရွှေ9ပိတ်တာကို3ချိန်ခွဲပြီးပေးခဲ့ရတယ်လို့နေပြည်တော်အသီးသန့်တရားရုံးမှာအောက်တိုဘာ1ရက်ကပြုလုပ်တဲ့တရားခွင်မှာပြောခဲ့တာပါ။ဦးဖြိုးမင်းသိန်းကအာဏာသိမ်းတဲ့ February 1ရက်ထဲကဖမ်းဆီးခံထားရသူဖြစ်ပါတယ်။ဂျမားကြီးလည်းမကောင်းသူပါ။အဲ့ဒီနောက်မှာရုပ်တရက်ပြန်ပေါ်လာပြီးအခုလိုတက်တည်ထွက်ခဲ့တဲ့တရားခွင်အခြေအနေကဘယ်လိုရှိပါကလဲ။ဒေါက်ဆန်းစုကြည်ရဲ့ရှင်းလင်းဖွဲ့ခေါင်းဆောင်ဦးခင်မောင်စောကိုမေးမြန်းကြည့်ပါမယ်။မင်္ဂလာပါဆရာ။ပထမဆုံးသိကျင်တဲ့အကြောင်းကတော့လေဒီဦးဖြိုးမင်းသိန်းရဲ့ထွက်ဆိုချက်ပါ။ဒီရွှေတွေငွေတွေ၃ချိန်ခွဲပြီးပေးရတယ်လို့ဦးဖြိုးမင်းသိန်းကပြောခဲ့တာပေါ့နော်။ဒေါက်ဆန်းစုကြည်ကဗာများမှတ်ချက်ပြပါတယ်ခင်ဗျ။ဒေါက်ဆန်းစုကြည်ကညလုံးကိုတီးရခမောရတယ်ထာမပြောကြမလိုပါဘူးတဲ့နော်။ဥစ္စာအလကားသွားအင်္ဂလိပ်လိုပြောပါတယ် all absurd all absurd a b s u r d all absurd အဲ့လိုဟိုပါတယ်လို့ဘုံတိုင်းရတယ်ဟုတ်ကဲ့ဒီအမှုကိုစစ်ကောင်စီကတရားရုံးတင်တဲ့အခါပေါ့နော်ဒီဒေါက်ဆန်းစုကြည်ရယူထားပါတယ်လို့ဆွဆွဲထားတဲ့ဒီရွှေငွေတွေပေါ့အဲ့ဒီလိုတက်တေကံပစ္စည်းတွေတဘာလဲတင်လာလားခင်ဗျတက်တေကံပစ္စည်းပါမရှိဘူးမပါဘူးဆရာဆရာတွေတော့ပါတယ်တက်တေကံပစ္စည်းကတော့ဗာပစ္စည်းမှမပါဘူးကျွန်တော်တရားရုံးရဲ့အဖုံးပါဘယ်ရေးပြီးသားနော်ဟိုတက်တေကံပစ္စည်းမပါရှိဘူးအဲ့လိုရေးထားပါတယ်အခုလိုတက်တည်မပါဘဲနဲ့ပေါ့နော်တရားဆွဲတဲ့အာဂတိမှုမျိုးပေါ့နော်အရင်တုန်းကကြားဘူးရှိဘူးလားခင်ဗျာဟိုအများကြီးကတော့အဒီဟိုဟာခိုးတယ်ဆိုလည်းအဲ့ခိုးတယ်ဆိုလည်းပစ္စည်းပဲနေရာရောက်နေအောင်သူ့လည်းမမတွေ့နဲ့ရအောင်ဖြစ်ပြီးတဲ့အခါကျတော့အရှိတန်းကသွားသိမ့်တယ်လည်းရှိတာဗျာနော်ခဏလေးပါလေနော်ဟုတ်ကဲ့ဆရာအခုဒီအကြောင်းချင်းညာအခုဒီပစ္စည်းပေါ့ဗျာဟိုအခုလည်းအပေါင်းအောင်ရေးထားတာဗျာဟိုတက်တည်ကပစ္စည်းနော်ဟိုကဘာရှိဆိုလို့ရေးထားတာဗျာဟုတ်ကဲ့နောက်တစ်ခုသိကျင်တာကပေါ့ဒီအခြားအာဂရီမှုတွေမှာဆိုလို့ရှိရင်ကော်မရှင်အရာရှိကဆွဆွဲခံရသူကိုစစ်ပါတယ်ဒီခိုင်လုံတယ်ဆိုတော့မှတရားရုံးကိုရောက်လာတာမျိုးပေါ့နော်ဆိုတော့အခုဒေါက်ဆန်းစုကြည်ရဲ့ကိစ္စမှာကော်မရှင်ဘက်ကနေပြီးတော့ဒီဆွဆွဲခံရသူကိုကြိုစစ်ခဲ့သေးလားခင်ဗျာအခုဒီအမှုတွေအရမ်းမရှိဘူးဗျာအခုလေးမှုကဒါကနေကြိုစစ်တယ်လို့မပြောရဘူးဗျာကဥပဒေကြောင်းရဆိုရင်ဒါကဟိုဟာဖြစ်ရလာပေါ့เนาะအဲဆရာ30ချက်လို့သိကြပါတယ်ဆရာဟုတ်ကဲ့ဘယ်တခုရှိတာကဒါဟိုကော်မရှင်ကတော့စစ်စည်းရေးအရာရှိတာရှိတယ်ဗျအဲဒီစစ်စည်းရေးအရာရှိတာသူပြစ်ပြီးတော့ရပုတ်တင်တယ်နော်ရပုတ်တင်ပြီးတော့မှအဲ့ဒီဟာဟိုကွာနေပြီးတော့ ACC ရနေပြီးတော့မှတရားစိုးရဲဆိုရင်သူကစွပ်ပြီးအဲဒီဥပဒေမှာကကြည့်ရမယ်ပေါ့ဗျာ။ဟို။ဒါပေမဲ့အဓိကကတော့ဟိုအခုပေါ်ပေါက်သလားပေါ်ပေါက်မလားဆိုတာဆိုပြီးတော့ပြောကြတာပဲဗျာ။အဲ့တော့ဥပဒေနဲ့ညီတကားမူလားဆိုတာတော့ပြောကြတာပဲရှိတယ်။အဲ့ဒီဥပဒေကလည်းအကျပေါ်တယ်အများကြီးပါ ACC ဥပဒေက။နည်းနည်းထက်ရှင်းအောင်ပြပြသေးခင်ဗျာ။ခုဒေါက်ဆန်းစုကြည်ရဲ့အကြမ်းအမှုမှာကြတော့ပုံမှန်လုံထုံးလုံလီနဲ့ကွဲပြားနေတယ်ဆိုတဲ့သဘောမျိုးလားခင်ဗျာ။ပါလေကော်မရှင်အရာရှိကဟိုကော်မရှင်အရာရှိကရေးလေရတကယ်ကလေဟိုကော်မရှင်အရာရှိကပြတော့ဟိုတစ်ချက်လုံးကတော့စာတုံးလုံးဥပဒေမှာဟို PSI ဆိုတာရေးပဲသူ့ဒီမှာစစ်ခါကျတာလည်းရင်းထားစစ်ခါကျတာနော်အဲ့တော့ဟိုရေးတဲ့တယောက်ကသူ့စီအမှုရောက်လာရင်ဟိုတင်းလူပဲစစ်သလိုစွဆွဲခါသူ့ဘက်ကိုလည်းစွဆွဲခါသူ့လည်းစစ်တာမိတာအဲ့ဒါကြီးတော့ရှိတာနောက်ထပ်သိကျင်တာတစ်ခုอ่ะပေါ့เนาะဒီလက်ပေးရပါတယ်လို့ပြောတဲ့ဥဖြိုးမင်းသိန်းကိုစစ်ကောင်စီကအဓိကတက်တည်ဖြစ်တုံးထားတာပေါ့เนาะဥပဒေရဆိုရင်သူ့ရဲ့အခြေအနေကဘာတွေဆက်ဖြစ်လာနိုင်လဲခင်ဗျာအဖြစ်ကလည်းအဲ့လိုဖြစ်နေတာပဲဘာလို့လဲအဲ့ဒီအကြောင်းပဲကျေပြည့်ပြတာပြောနေရကျွန်တော်ရဲ့ line of credit ကိုပို့ဖို့ပါပတ်တယ်နော်ဟိုပေးရလို့ဒါလည်းအရေးမကြီးတော့လည်းအကြောင်းမသိဘူးဗျာသူတို့အရေးမကြီးတာဥပဒေမှာဥပဒေမှာတော့ပေးရလို့လေဒါဖြစ်ရှိတယ်ဟိုဖြစ်တာအဲ့လိုပြန်ထားတယ်ညာ။ဟုတ်ကဲ့။ဒီပြီးခဲ့တဲ့တရားခွင်အခြေအနေတွေကိုပြန်ပြီးတော့ပြောရင်ပါတယ်ခင်ဗျာ။ဒီတရားခွင်မှာဥဖြိုးမင်းသိန်းကအတန်ကြေတော့မထွက်ခဲ့ဘူး။ဒေါက်ဆန်းစုကြည်နဲ့လည်းမျက်နှာချင်းမဆိုင်ဘူးလို့ဆရာတို့ပြောထားတာသိရပါတယ်။အခုသိကျင်တာကဥဖြိုးမင်းသိန်းကိုတွေ့တဲ့အချိန်ပေါ့နော်။အဲ့ဒီအချိန်မှာဒေါက်ဆန်းစုကြည်ရဲ့အမူအရာကဘယ်လိုမျိုးများရှိပါသလဲခင်ဗျာ။
ตุ๊ดตี้ซีมาแล้วบาลีบ้านเนาะผู้ชมนี่เองโอเคเออหัวก็แต่แม้ไอ้อปุตัวเนี่ยกู้ท่าอะไรอ่ะไอ้นี่มันน่ะมาโดนไปจะลามาคือว่าพี่ดอซันเนี่ยแล้วติดพี่แล้วหัวขึ้นเนี่ยอันออดินี่สุดในกิจการเนี่ยดูอันนี้เจอตัวเจ้าลูกป่าอะไรไม่รู้เนี่ยเออผู้ชมนี่ยอมละได้จริงๆเจอว่าผู้ชมนี่อยู่ในจีนครับพี่ดอซันเนี่ยต้องไปได้มาใช่จะมันมาใจพี่แล้วเนี่ยลงอ่ะชื่อเจได้จริงครับเดี๋ยวไม่ได้อ่ะไม่ใช่ตัวไหนมาชื่อเนี่ยบางทีเอาไปโอ้ชื่อไม่ได้จริงเลยอ่ะแล้วจะครับโอเคเอ่อနောက်ဆုံးမေးခွန်းပါခင်ဗျာဒီအမှုကိုဘယ်လိုရင်ဆိုင်ဖို့ပြင်ဆင်ထားပါသလဲဗာများပြောပြနိုင်မလဲပေါ့အဲ့ဒါလေးဒီချင်ပါခင်ဗျာကျွန်တော်လမ်းကြောင်းမှာကျွန်တော်တို့ကဘယ်လိုလုပ်နေဟဲ့လားကျွန်တော်ဘယ်လမ်းကြောင်းရှိနေလဲဆိုတာမျိုးပေါ့ဗျာဟုတ်မှာဆိုတော့အဲ့ဒီကဒီပါမပါမပါဘူးမပါတော့ဘာလို့ဘယ်လိုလုပ်ကြမလဲပါအဲ့ဒါကြီးကျွန်တော်တို့ရဲ့ကိုယ်ဝါဒီဗျာနော်ဘူးနေရီချုပ်ဖို့ညီနေတယ်ပေါ်လို့မရ